စကားနှိုင်းအတွင်းမှာမွေးရေးဆေးဝါးပြန့်နှံ့ရာဒေသတွေကဒေသခံလွှတ်တော်ကိုယ်စားလှယ်တချို့ဟာအသက်အန္တရာယ်ချိန်ချမှုမျိုးစုံကြုံတွေ့နေရတယ်လို့ကိုယ်စားလှယ်တွေကပြောဆိုလိုက်ပါတယ်ဒီသတင်းကိုအောင်ကိုလက်ကပေးပို့ထားပါတယ်ရှင်စကားနှိုင်းဒေသကြီးအတွင်းမွေးရေးဆေးဝါးတွေကိုအဖို့တန်ရွှေနဲ့တယန်ဇာတာတွေထွက်ရှိရာရွှေနှမြအထက်ပိုင်းဒေသတွေနဲ့ကောလင်ကတာစတဲ့ခရိုင်တွေမှာလက်ဆင့်အများဆုံးဖမ်းဆီးရမိနေတာပါမွေးရေးဆေးဝါးဖမ်းဆီးရမှာဒေသခံကိုယ်စားလှယ်တွေကလည်းသက်ဆိုင်ရာဖွဲ့စည်းတွေနဲ့ကိုယ်တိုင်ပူးပေါင်းပါဝင်တဲ့အတွက်ကိုယ်စားလှယ်တွေပေါ်အမျိုးမျိုးသောချိန်ချောက်မှုတွေကြုံတွေ့နေရတယ်လို့ဗမောက်မြို့နယ်တိုင်းဒေသကြီးကိုယ်စားလှယ်ကပြောပါရယ်အချိန်အရေးတက်ကတော့တော်တော်များများကိုရှိပါတယ်နော်တသမမတော့ကျွန်တော်မှတ်ထားတာမရှိပါတော်တော်များများကိုသူချိန်ချောက်တာတွေတော့ကြုံရပေါင်းတော့တော်တော်များများရှိခဲ့ပါတယ်နော်ဒီနောက်ပိုင်းမှာလည်းပဲဒီလိုချိန်ချောက်တန်လေးတော့ဒီပုံစံမျိုးစုံနဲ့တော့ရှိနေဆက်ပါပဲထိတ်တိုက်တော့လာတွေ့တာတော့ဘာလို့အခုတည်တော့မရှိသေးပါဘူးအဓိကတော့ဒီမူရီဆေးဝါးပေါ့နော်ဒီမူရီဆေးဝါးနဲ့ပတ်သက်ပြီးမှဆက်နွယ်နေတဲ့အတန်းဝန်းကပူပြီးချိန်ချောက်တာများပါတယ်ကျွန်တော်ပုံမှန်ပြီးကြတဲ့အောက်ကုလကုံပိုင်းကဟုံးမလေးမြို့နယ်နောင်ပေါ်အောင်ကျေးရွာကအုပ်ချုပ်ရေးမှုကိုဒေသခံလက်နက်ကိုင်အဖွဲ့အစည်းတစ်ခုရဲ့အမည်ကိုသုံးကစက်သိန်း50ပေးဖို့နဲ့တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ကလည်းခေါင်းတစ်လုံးအပူပါသလားဆိုတဲ့စာသားတွေပါတဲ့စာရွက်ကိုအုပ်ချုပ်ရေးမှုအိမ်အနီးမှာလာရောက်ကတ်ထားခဲ့တယ်လို့သိရပါဗျ။ဒီကိစ္စပေါ်မှာတော့လက်နက်ကိုင်အဖွဲ့ကမဖြစ်နိုင်ပဲမွေးရေးဆေးဝါးရောင်းဝယ်သူတွေကဖြစ်နိုင်တယ်လို့ဒေသခံကိုယ်စားလှယ်ကပြောပါဗျ။ဒီရှမ်းနီလက်နက်ကိုင်အဖွဲ့ကလည်းသူတို့မူဝါဒတွေကိုကျွန်တော်ဖတ်ရတယ်။သူတို့ကလည်းရှမ်းနီလူမျိုးဖြစ်တဲ့ဒီရှမ်းနီဒေသကာကွယ်ရေးတို့နော်။အဲ့တော့ရှမ်းနီဒေသဖွံ့ဖြိုးရေးတို့ချမ်းနီဒေတာမှာမွေးဆေးဝါးကင်းစင်မှုဆိုတော့မူဝါဒတွေရှိတဲ့အတွက်အဲကျွန်တော်လှုပ်ဆောင်တဲ့မွေးဆေးဝါးတိုက်ဖြတ်ရေးလုပ်ငန်းเนี่ยသူတို့တော့ပို့ပြီးတော့အားပေးထောက်ခံအောင်မှာဖြစ်တဲ့အတွက်အဲ့ဒီစာကမွေးဆေးဝါးရောင်းဝယ်ဖောက်ကားတဲ့လူတွေကျွန်တော်ချိန်ချောက်တယ်ဆိုတော့အယူဆပဲကျွန်တော်သုံးသပ်မိပါအခုလိုချိန်ချောက်မှုတွေကဒေတာတွင်းဖွံ့ဖြိုးရေးအတွက်မဲဆန္ဒနယ်မြေကွင်းစင်းတာကိုထိခိုက်မှုတွေရှိပြီးမွေးဆေးဝါးရောင်းဝယ်သူတွေမကပဲတရားမဝင်တစ်ခိုးထုတ်သူတွေသတင်းတော့မြေခမ်းသူတွေနဲ့တချို့စီးပွားရေးလုပ်ငန်းရှင်တွေကချင်းချောက်မှုတွေကိုလည်းကိုယ်စားလှယ်တွေမှာကြုံရတာတွေရှိပါတယ်။အခုဖြစ်စဉ်တွေကတော့တိုင်းဒေသကြီးဆိုးရွားကိုတင်ပြထားကြပြီးတရားဥပဒေစိုးမိုးရေးကိုထိထိရောက်ကင်တွယ်ဆောင်ရွက်ပေးဖို့လည်းလိုလားနေကြပါတယ်။ဒုတိယကြိမ်တိုင်းဒေသကြီးလွှတ်တော်အတွင်းမှာလည်းအခုလိုဖြစ်စဉ်တွေအပေါ်မေကွန်မေးမြန်းတာနှစ်ကြိမ်ထက်မနည်းရှိခဲ့ဘူးပါတယ်။ကျွန်တော်အောင်ကိုလက်ပါ